ဒီခါဒီ property ဆိုတာလေးကိုကျွန်တော်ပြောပြမယ်နော် property ဆိုတာတော့ကျွန်တော်ဒီ object တွေရဲ့ properties တွေကိုပြောတာအဲ့တော့တချို့ object တွေက animated object မှာနော်တချို့ကားတွေဆိုရင်သူကဘာတွေပါလဲဆိုဒီကားတစ်ခုကိုကျွန်တော် selection ကောက်လိုက်မယ် property ကိုသွားကြည့်လိုက်ရင်သူ့မှာကားရဲ့ color ကိုကျွန်တော် change လို့ရတယ်နော်ဒီမှာကျွန်တော်ဘာအရောင် change နေတာလဲနော်ကိုကြိုက်တဲ့ color ကိုကျွန်တော်ဒီမှာ change ပေးလို့ရတယ်အဲ့တော့ဒီလူဆိုရင်လည်းကျွန်တော် property မှာသွားကြည့်လိုက်ရင်လူရဲ့နော် clothing တွေဒီမှာ change လို့ရတယ်သူ့ရဲ့ suits တွေ change လို့ရတယ် speaking လားသူ့ရဲ့ဒီနော် post တွေကိုကျွန်တော်ပြောင်းလို့ရတယ်နော်ဒါကတော့ဒီ Twinmotion မှာပါတဲ့ animated ဒီ object တွေရဲ့နော်ထူးခြားချက်ပဲနော်သူ့ function လေးတွေကတော်တော်များများစုံစုံလေးပေးထားတယ်အဲ့တော့ animation မှာ walking ကိုမှာ style တွေမျိုးစုံရှိတယ် shopping bag တွေနော် luggage တွေအဲ့တော့ဒါတွေကတော့ကိုသုံးတဲ့ scene alike နော်ဒီလူတွေကိုကျွန်တော်တို့ကထည့်သုံးတဲ့အချိန်မှာဒီ animation part တွေ post တွေကိုကျွန်တော်တို့လို change လို့ရတယ်နော်အဲ့တော့တချို့ဘာမှမရှိတဲ့ဟာတော့ဒီမှာဘာမှပေါ်မနေဘူးပေါ့နော်အဲ့တော့ဒါကတော့သူ့ရဲ့ဒီ properties နဲ့ဆိုင်တဲ့ဟာအဲ့တော့ဒီမှာနောက်တစ်ခုရှိသေးတယ်နော်နောက်တစ်ခုကတော့ဘာလဲဆိုတော့ဒီ object လေးကိုကျွန်တော်နော်ကင်လိုက်မယ်နော်နောက်တစ်ခုကတော့ကျွန်တော်ဒီမှာ xyz ဆိုတဲ့ဟာအဲ့တော့ဒါကတော့ဒီ object ရဲ့နော်သူ့ရဲ့ဒီ object ရဲ့ဟို position ရှိမယ်နော်သူ့ရဲ့ rotation တွေရှိမယ် scale တွေရှိမယ် size တွေရှိမယ်နော်ဒါကတော့ဒီ object နဲ့ဆိုင်တဲ့ဟာလေးဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် position ကိုကျွန်တော်ဒီကနေနော်နော် xyz ကိုကျွန်တော်ဒီကနေ 2.1 လို့ change ကြည့်မယ်ဒါဆိုရင်သူကတစ်ဖက်ကိုရွေ့သွားတာတွေ့လိမ့်မယ်အဲ့တော့ဒါကတော့ဒီ manually ပေါ့နော်ကျွန်တော်ဒီထဲမှာစာရိုက်ထည့်တာမျိုးဆိုရင်ကျွန်တော်တို့က object ကိုရွှေ့ချင်တယ်ဆိုဒီကနေရွှေ့လို့ရတယ် degree by လဲမယ်ဆိုရင်လည်းကျွန်တော်တို့ကဒီမှာ35 degree လို့လဲလိုက်ရင်သူက35ဖြစ်သွားမယ်ကျွန်တော် control z ပြန်နှိပ်လိုက်မယ်နော်သူ့ရဲ့ scale ကလည်းဒီမှာ scale ကိုကျွန်တော်က50လို့ short ချလိုက်ရင်နော်ဒါကတော့တစ်ဖက်တည်း short ချရင်တစ်ဖက်တည်းမှာပဲဖြစ်သွားမှာပေါ့နော်အဲ့တော့တစ်ဖက်တည်းမှာသေးသွားတာမျိုးအဲ့တော့ uniform သေးကျင်တယ်ဆိုရင်တော့အကောင်လုံး50လို့ပြောင်းအောင်ပါပေါ့နော်အဲ့တော့ကျွန်တော်က control z ပြန်နှိပ်လိုက်မယ်အဲ့တော့ဒါကတော့ဒီ object နဲ့ပတ်သက်တဲ့ဒီထဲမှာနော် xyz မှာလာပြီးတော့ change လို့ရတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ transform မှာကျွန်တော်တို့က change မလားဆိုရင်တော့ transform မှာမသုံးပါဘူးเนาะတရားအသုံးနေပါတယ်အဲ့တော့ဒါကတော့ဘယ်လိုလုပ်လို့ရတယ်ဆိုတာပဲဒီထဲမှာပြထားတာဖြစ်ပါတယ်เนาะသူ့ရဲ့အောက်မှာ camera position ရရှိသေးတယ်เนาะ camera position တွေဘာတွေကတော့ဒီမှာဘာမှမလုပ်ပါဘူးเนาะဘာမှမလုပ်ဘူးအဲ့တော့ကျွန်တော်တို့ကဒီမှာ -100 လို့လုပ်လိုက်မယ်ဒါဆို camera position လှည့်သွားတယ်เนาะဒါတွေကတော့ကျွန်တော်ဒုတိယကြီးဒီထဲမှာလာပြီးတော့မလုပ်ပါဘူးเนาะအဲ့တော့ဒါတွေကတော့ property နဲ့ xyz ကဘာဆိုတာရှင်းပြတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဒီမှာ view set ဆိုတာလေးလည်းရှိပါတယ်เนาะ view set ကတော့ဘာလဲဆိုတော့ကိုဒီเนาะ view လေးတွေ layer လေးတွေကျွန်တော် control လုပ်တဲ့အချိန်မှာသူ့ရဲ့ visibility ကိုကျွန်တော်တို့ control လုပ်ထားလို့ရတယ်เนาะဆိုလိုတာကကျွန်တော်တို့ဒီမှာဒါလေးကိုခဏပိတ်မယ် my stack ကိုကျွန်တော်ပိတ်လိုက်မယ်เนาะ my stack ကိုပိတ်မယ်အဲ့ဒါလေးကိုကျွန်တော်တို့က maintain လုပ်ချင်တယ်เนาะ control လုပ်ထားချင်တယ်ဆိုရင်ဒီ view set မှာကျွန်တော်တို့ကเนาะ plus sign လေးခေါ်ပြီးတော့ဒီမှာ view set ကိုနာမည်ပေးလို့ရတယ် right click ထောက်ပြီးတော့ကျွန်တော် rename ပေးလိုက်မယ်s1 လို့ပေးလိုက်မယ်ဒါဆိုကျွန်တော်တို့ကဒီ s1 မှာပိတ်နေတာပေါ့နော်ကျွန်တော်ဒါလေးကိုပြန်ဖွင့်လိုက်မယ် plus sign လေးပေးလိုက်မယ် right click ပြန်ထောက်မယ် rename ပေးလိုက်မယ် origin ဒါကတော့ original ဆိုရင်ကျွန်တော်တို့ကဒီ original ကိုကျွန်တော်တို့ကရွေးထားတာဖြစ်ပါတယ်အဲ့တော့ s1 ကိုနှိပ်မယ်ဆိုရင်သူက high ဖြစ်သွားတယ်အဓိကတော့ဒီ layer တွေကို control လုပ်ချင်ရင်ကျွန်တော်တို့ကဒီ view set ဆိုတာလေးကိုသုံးပြီးတော့ control လုပ်ပါတယ်တခုခုပေါ့နော်ထပ်ပြီးတော့ change နေတာရှိတယ်ဒီကောက်မှာပိတ်ချင်တယ်ဒီကောက်မှာပိတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ refresh key လေးကိုနှိပ်ပေးလိုက်ရုံပဲဒါဆိုရင်ဒီ s1 က update ဖြစ်သွားပြီ original ကတော့မူရင်းတိုင်းရှိပါလိမ့်မယ်ပြန်ဖြတ်ချင်ရင်တော့ကျွန်တော်ဒီကနော် delete key တွေရှိတယ်ဒါလေးကို delete key မှာကျွန်တော် delete နှိပ်လိုက်ရုံပဲနော်ဒါလေးမှာ delete နှိပ်လိုက်ရုံပဲအဲ့တော့ဒါကတော့ပြန်ဖြတ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ delete ပဲပြန်နှိပ်လိုက်မယ်နော်အဲ့တော့အောက်ကဒီကျွန်တော် property တွေเนาะ xyz တွေဒီဟိုဟာတွေပေါ့เนาะ transform တွေကျွန်တော်ဒီ view set တွေကိုသိသွားပြီလို့ကျွန်တော်เนาะမှတ်ယူလိုက်မယ်เนาะ